And then that's using its own computer, but to see how that you know internet computer and internet don't need selection ya me you know internet computer ma internet don't need so software is here ba no lo lo se you know chrome browser don't need don't ya chrome go phun lai chrome go phun me da chrome browser phun lai da no chrome browser phun lai ma google search bar shi ye you know youtube don't need so by you tub youtube ye lai no ကျူလို့ရေးလိုက်ပြီးအန်တာခေါက်ပြီးအန်တာခေါက်အဲ့ဒါမှာကျွန်တော် YouTube နဲ့ပတ်သက်တဲ့ဟို YouTube စာတွေ့ရပေါ့ဆုံးမှာအဲ့ကောင်ထပ်ပြီးကလစ်လိုက်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ YouTube channel ကိုရောက်သွားမှာပေါ့နော်ဒီမှာ YouTube channel ရောက်သွားတဲ့ဒီမှာ video ကို share လုပ်ရတယ်ဒီကျွန်တော်ရဲ့ video channel ကိုရှားခြင်းနဲ့ဆိုရင်ဒီမှာ search youtube search box မှာ computer computer basic basis par depart minus 9လို့ရေးပြီးမှ search လုပ်လိုက်ပါ search လုပ်လိုက်ပြီဆိုတော့ဒီမှာ video အများကြီးရှိရတခြားပါเนาะအဲ့မှာကျွန်တော်ရဲ့ video channel ကဘယ်ဟာလေးလဲဆိုတော့ဒီမှာပါเนาะ scientific computer basis part 9เนาะဒီမှာဒီလိုပုံလေးနဲ့ပါเนาะအဲ့ကောင်လေးတစ်ချက်နေလိုက်ဒါဆိုဒီခါကျွန်တော်တင်ပေးမဲ့ဗီဒီယိုကတော့ကျွန်တော်ဒါကျွန်တော်ဗီဒီယို channel လိုက်ပေါ့နော်ကျွန်တော်ဗီဒီယို channel လိုက်ကို subscribe လုပ်ချင်တယ်ဆိုရင်ဒီမှာကျွန်တော်ရဲ့ account ပေါ့နော်ဒါကျွန်တော် account ဒီမှာ subscribe လုပ်ချင်တယ်ဆိုရင်ကျွန်တော်ရဲ့ account ကိုထပ်နေပေါ့နော်ကျွန်တော် account ထပ်နေပြီးဒီမှာ subscribe ဆိုတဲ့ click ကိုနှိပ်လိုက်နှိပ်လိုက်တော့ login ဝင်ခိုင်းတယ်ပေါ့နော်အခါကျရင်ကျွန်တော် gmail နဲ့ login ဝင်လိုက်ပါအဲ့ဒါပြီးကျွန်တော် notification bar လေးကိုနှိပ်လိုက်မှတော့ဒါကျွန်တော်ရဲ့YouTube channel ကို subscribe လုပ်တတ်ကြဖြစ်ပါတယ်။လောလောဆယ်ကျွန်တော်ဗီဒီယိုသင်ခန်းစာ computer basics ကို20နဲ့2ပုတ်တင်ပြီးထားပြီเนาะ။ကျွန်တော် drive computer driver နဲ့ပတ်သက်ပြီး3ပုတ်တင်ပေးထားတယ်။ကျွန်တော်ဆက်လက်တင်ပေးဖို့ပါเนาะ။ကျွန်တော်ဘယ်မရှိသေးလို့ပါ။ဟုတ်ပြီဒါကျွန်တော် YouTube အသုံးပြုနေလို့ပြောပြပါပါ။ကျွန်တော် YouTube ကဗီဒီယို download ဆွဲနေဒီကိုလည်းအရှိဗီဒီယိုသင်ခန်းစာမှာကျွန်တော်တင်ပေးထားပါเนาะ။ဟုတ်ပြီဒါ YouTube သုံးနေကျွန်တော်ပထမသင်ခန်းစာမှာ Facebook သုံးနေတင်ပေးပြီးသွားပြီ။ဒီကဘာတော့မလဲဆိုတော့ကျွန်တော် Yahoo တောင်းပါဘူး Jobs ပေါ့ G O O H တောင်းတယ် Jobs G O O H တော့ရလိုက်Job uses Job uses အပေါ်ဆုံးဟာပဲနေလိုက်ပါနော် Jobs music.com မြတ်အပေါ်ဆုံးဟာပဲနေမယ်အဲ့တော့ဒီမှာကျွန်တော် Jobs software ရရပါနော်ဒီကောင်လေးကို login ဝင်လိုက်ကျွန်တော် Jobs ပေါ့နော် Jobs ဘယ်လိုခေါ်လဲတော့မသိဘူးဒီ software ကျွန်တော်တောင်းလို့ရရပါနော်အဲနောက်လည်းပါရတုံးရမလားဆိုအများကြီးတုံးလို့ရရဗျာဟုတ်ပြီဒါကြော့ပေါ့အဲဟုတ်ပြီကျွန်တော်ဒါရပိတ်လိုက်မယ်ကျွန်တော်အပြင်နေပြန်ထွက်မယ်အဓိကတော့ Google ရောက်ပြီကျွန်တော်တို့စာရှာခြင်းလဲဆိုလဲစာရှာလို့ရတယ်ဥပမာပေါ့အဲအစီလက်တာရှာခြင်းလဲဆိုရင်ဘယ်လိုရှာမလဲဆိုတော့using cell phoneif using cell phone dangerous and g e r oh yes ဒီအနောက်ခေါ်လိုက်အဲအမှားကျွန်တော်က sc လို့ထပ်တယ် e s s ပါ sc လို့ထပ်တယ်အနောက်ခေါ်အဲ့ဆိုဒီကောင်းစင်နဲ့ပတ်သက်ရင်မှာကျွန်တော်က sc ကြီးအများကြီးရှိပါတော့အာ cell phone dangerous ဆိုပြီးပါအဲ okay ထပ်နေလိုက်ဒါဆိုရင်ဒါ SC ပေါ့နော်ဒီကနေ copy ကူးချလို့ရတယ်။ဟိုဖလောက်အောင်ပြောစရာကောင်းတယ်။ကွန်ပျူတာဓမ္မဆိုလည်း copyright ပဲကျွမ်းတာ ው ။ copyright ပဲလို့မို့။ဒါတော့စာနဲ့ပတ်သက်ပြီးရှာပေါ့နော်။ဟုတ်ပြီနောက်လည်းပါရှာလို့ရသေးတယ်။ကိုသိချင်တဲ့အကြောင်းရှာလို့ရတယ်ဗျာ။ကိုသိချင်တဲ့ဟာလေးရေးလိုက်။ကာတုန်းကားဆိုလည်းကာတုန်းကား Power Rangers ရှင်။ Power Rangers လို့ရေးလိုက်။အဲ့ဒါ Power Rangers ကားကြီးကြလာ။နော်။အဲ Power Rangers ကားမဟုတ်ဘူး။ကာတုန်းပေါ့အဲ့ဆိုလည်းကာတွန်းကားနာမည်ရပါစေ။အာကာတွန်းမူဗီရောရေးလိုက်။အဲ့မှာကာတွန်းကားရေးကြလာမယ်။ software လည်းရှာလို့ရရဗျာ။ software လို့အဲဘာ software လို့ခြင်းလဲပေါ့။ဥပမာအဲ KBZ Base software လို့ခြင်းလဲဆို KBZ Base လို့ရေးလိုက်။ပြီးရင်အနာခေါက်လာ။အာ KBZ Base software ရရပါတော့။ဟုတ်ပြီကျွန်တော်ရဲ့ဒီ
င်တာနက်ကွန်ပျူတာနဲ့အင်တာနက်သုံးပြီးပုံကတော့ဒီလောက်ပါပဲဟိုဆက်ရှင်ပြဗီဒီယိုရှည်သွားနေတယ်မယ်ကျွန်တော်တို့ဒီနားမှာဒီကနေလည်းကျွန်တော်တို့ Google Map တွေသုံးလို့ရတယ် Gmail သုံးလို့ရတယ်တတင်းတွေသုံးလို့ရတယ်ဓာတ်ပုံတွေသုံးရ device တွေသုံးလို့ရပါတော့ဟုတ်ပြီကျွန်တော်အဲဥစ္စာသုံးလို့တော့ကျွန်တော်ဖုန်းနဲ့ပဲရှင်းပြပေးပါတော့ဖုန်းနဲ့ပဲရှင်းပြပေးโอเคကျွန်တော်တို့ခရက် Gmail သုံးချင်တယ်ဆိုရင်ဒီနေရာမှာ Gmail လို့ရိုက်လိုက်ပြီးအန်နာခေါ့အဲ့ဒါဒီမှာ Gmail Google ကိုထပ်နေအဲ့ဒါတော့ကျွန်တော် Gmail page ကိုရောက်ပါမယ်။အကောင့်မရှိရင်ဒီမှာအကောင့်ဖွင့်မယ်။နော်အကောင့်မရှိအကောင့်ဖွင့်မယ်။အကောင့်ဖွင့်တာရှိရင်လက်မှတ်ထိုးဝင်ပါဘောနော်။ဟုတ်ပြီ။အင်တာနက်တုံးချင်းအပိုင်းနှစ်ကတော့ဒီတော့ပါပဲ။